Hello မင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Microsoft Word ရဲ့ Excel ရဲ့ PowerPoint ရဲ့ဒီ software 3မျိုးထဲမှာကျွန်တော် text create shortcut လေးတွေကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာအသေးစိတ်ရှင်းပြပေးမှာဖြစ်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်ကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်ဒီ subscribe ဆိုတဲ့ခလုံးလေးကိုတစ်ချက်နှိပ်ပေးပါဒီ subscribe ခလုံးရဲ့အနားမှာရှိနေတဲ့ notification bell လေးကို all ကိုနှိပ်ပေးပါကြည့်ဒါဆိုရင်တော့ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကသင်ခန်းရှင်းတွေရဲ့ဒီ notification ဒီဘောက်နေရာမှာကျွန်တော်တို့တင်သမျှသင်ခန်းစာလေးတွေကကျွန်တော်တို့တင်သမျှတော့ content အပါဝင်ပေါ့နော်အကြောင်းအရာအကုန်လုံးဟာဒီနေရာမှာရောက်ရှိနေမှာဖြစ်ပါတယ်ကြည့်ဒါဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်လို့ရပြီဖြစ်ပါတယ် Microsoft Word ကိုဝင်လိုက်တဲ့အခါမှာကြတော့ကျွန်တော်တို့ရဲ့ shortcut ဖန်တီးမှာပေါ့နော်ဥပမာကျွန်တော်တို့ဒီမှာနမူနာလေးကြည့်မယ်ဆိုရင် ACDP ပေါ့နော်ဥပမာဆိုရပါဆို enter ခေါက်လိုက်တယ်ဆိုရင်ဒီမှာဆိုရင်အခု accounting department ဆိုပြီးတော့သူပေါ်နေမှာဖြစ်ပါတယ်အဲ့ဒါကြတော့ဘာလို့လဲဆိုတော့ကျွန်တော်ကနေပြီးတော့ shortcut ဖန်တီးထားတဲ့အတွက်ဖြစ်ပါတယ်ဒီမျိုး ACDP ရိုက်ထည့်လိုက်တဲ့ ACDP enter ခေါက်လိုက်တယ် AC ဆိုတာ account DP ဆိုတာ department ပေါ့နော် account department accounting department ဆိုတဲ့စာသားကိုကျွန်တော်ကအတူကောင်းနေပြီးတော့ဖန်တီးထားတာဖြစ်ပါတယ်အဲ့လိုမျိုးတွေဖန်တီးဖို့အတွက်ဒီနေရာမှာဝင်ပြင်ရမလဲပေါ့နော်ဖိုင်ကနေပြီးတော့ option တော့ပါမယ် option ကနေပြီးတော့ proofing ကနေပြီးတော့ auto correct options ဆိုတဲ့နေရာမှာ ACDP ဆိုပြီးတော့ကျွန်တော်ရိုက်ထည့်မယ် ACDP accounting department ဆိုတဲ့နေရာမှာကျွန်တော်ကအဲ့ဒီနေရာမှာထပ်ပြင်ရှင်တာပေါ့နော်ACDP accounting department Myanmar ACDP ပေါ့နော် accounting department ရန်ကုန်ပေါ့နော်ရန်ကုန်ဆိုလဲရန်ကုန်ပေါ့ ACDP accounting department ရန်ကုန်ပေါ့နော်အဲ့လိုဆိုရင်ဒီ accounting department ရန်ကုန်ဆိုတဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ဝင်ပြင်လို့ရပါတယ်အဲ့မှာဝင်ပြင်တဲ့အခါမှာကြတော့ကျွန်တော်ကနေပြီးတော့ဒီ replace text ပေါ့နော်replace text ACDP accounting ACDP1 accounting department ရန်ကုန်ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ် YNG1 ရန်ကုန်ဒါကြတော့အရှေကောက်ပေါ့နော်အရှေကောက်သူရဲ့အရှေကောက်ကိုကျွန်တော်တို့ကနေပြီးတော့ဒီဘက်မှာရေးပေးရတယ်ဒီဘက်မှာကြတော့အတူကောက် ACDP1 ဆိုပြီးတော့ပေါ့နော်ပြီးရင်တော့ add လုပ်လိုက်ပါပြီးရင် okay နေလိုက်ပါပြီးရင် okay ကိုထပ်နှိပ်ပါကျွန်တော်ဒီနေရာမှာ ACDP ရိုက်ထည့်မယ် enter ခေါက်လိုက်လို့ရှိရင်သူကကြားလာမှာမဟုတ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီအဲ့ဒီ ACDP ဆိုတဲ့ shortcut မရှိတော့ဘဲနဲ့ ACDP1 ဆိုတဲ့ shortcut ပဲရှိတော့တာဖြစ်ပါတယ် ACDP1 shortcut ကိုကျွန်တော်တို့ရိုက်ထည့်လိုက်ပြီဆိုရင်တော့ enter ခေါက်လိုက် ACDP accounting department ရန်ကုန်ဆိုပြီးတော့ကြားလာမှာဖြစ်ပါတယ် ACDP1 ကဲဒါဆိုရင်တော့အခုဒီ accounting department ရန်ကုန်ပေါ့နော် accounting department ရန်ကုန်ဆိုပြီးတော့ဒါကကြတော့နမူနာတစ်ခုလုပ်ပြတာဖြစ်ပါတယ်နောက်ထပ်တစ်ခုကကျွန်တော်နမူနာလေးလုပ်ပြမယ်ဒီနေရာမှာဆိုရင်ဥပမာဆိုကြပါစို့ကျွန်တော်တို့ကနေပြီးတော့ MITDC ပေါ့နော် enter ခေါက်လိုက်လို့ရှိရင်သူကဒီ shortcut မလုပ်ထားတဲ့အတွက်ပေါ့နော် MITDC ဆိုရင် MITDC ပဲသူကဒီမှာပေါ်တာပေါ့နော် enter ခေါက်လိုက်လို့ရှိရင်ပုံမှန်သူက shortcut အနေနဲ့ create shortcut တွေလုပ်ထားမယ်ဆိုရင်သူက MITDC ဆိုရင်သူရဲ့အရှေ့ကောက်ကိုကျွန်တော်ဒီဘက်မှာတစ်ခါတည်းဖော်ပြပေးမှာပေါ့နော်တည်တံ့ကြီးလိုက်ရှင်းစရာမလိုဘူးပေါ့နော်ကဲဒါဆိုရင်တော့ဒီနေရာမှာ file ကိုတော့တယ် file ကနေပြီးတော့ option ကိုဝင်တယ် option ကနေပြီးတော့ proofing ကိုဝင်တယ် proofing ကနေပြီးတော့ auto correct option ကိုထပ်ဝင်တယ် auto correct option ဆိုတဲ့နေရာမှာ MITDC ဆိုပြီးတော့ရိုက်ထည့်မယ်ပေါ့နော် MITDC ပေါ့နော်MITDC ဆိုပြီးတော့ရိုက်ထည့်လိုက်မယ်MITDC အဲ့လိုဆိုရင်ဒီနေရာမှာ M ဆိုတာမြန်မာပေါ့နော်မြန်မာ information INFOR MATION information TECHNOLOGY Myanmar information technology DEVELOP MEND development
CNDR Center Myanmar Information Technology Development Center ပေါ့နော် MITDC ဆိုတဲ့ဟာလေးကို shortcut အနေနဲ့ဒီနေရာမှာကျွန်တော်တို့ရိုက်ထည့်မယ်ရိုက်ထည့်မှာreplace with ဘာနဲ့ရိုက်ထည့်မလဲဘာနဲ့အစားထိုးမလဲဆိုတော့ Myanmar Information Technology Development Center ဆိုပြီးတော့ပေါ့နော်ဒီစာသားလေးနဲ့အစားထိုးမယ်ပေါ့နော်အဲ့စာသားလေးနဲ့အစားထိုးကိုဒီမှာ shortcut တစ်ခုရေးမယ်ပြီးရင်သူရဲ့အရှိကောက်ကိုရေးမယ်ရေးပြီးတော့ကျွန်တော်တို့ကနေပြီးတော့ဒီအခုတခါပြင်လိုက်တဲ့ဟာကို Microsoft Word မှာရော Microsoft Excel မှာရော Microsoft PowerPoint မှာရောသုံးနေရာမှာကျွန်တော်တို့အသုံးပြုလို့ရရှိမှာဖြစ်ပါတယ်เนาะ add ကိုနှိပ်လိုက်တဲ့အခါမှာဒီမှာပေါ်နေဖြစ်ပါတယ်ပြီးရင်တော့ okay နှိပ်ပါမယ်ပြီးရင် okay ကိုထပ်နှိပ်ပါမယ်အဲ့နေရာမှာ MITDC enter ခေါက်ပါမယ်ဒါဆိုရင် Myanmar Information Technology Development Center ဆိုပြီးတော့ရရှိလာမှာဖြစ်ပါတယ်เนาะဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့နောက်ထပ် MITDC ရိုက်ထည့်လိုက်မယ်မိမိတို့လိုချင်တဲ့စာသားတွေအရင်အသုံးများတဲ့ဟာလေးတွေကိုကျွန်တော်တို့အသုံးပြုလို့ရပါတယ်ပြီးရင် file မှာနေပြီးတော့ option proofing autocorrect option ပြီးရင်ကျွန်တော်ကနေပြီးတော့ဒီ dot အဲ့ဒါလေးတွေကိုလည်းကျွန်တော်ကနေပြီးတော့ equation တစ်ခေါက်ရေးလိုက်လို့ရှိရင်ကျွန်တော်တို့ဒီဘက်မှာပါတယ်ထည့်လို့ရလဲဆိုတော့ဥပမာဆိုတော့ဒါလေးတွေအရှေ့ကောက်ပေါ့နော်အဲ့ဒါမျိုးလေးတွေ add လုပ်ထားလို့ရတယ် okay နှိပ်လိုက်ပေါ့နော်ပြီးရင် okay နှိပ်လိုက်မယ်ပြီးရင်ကျွန်တော်ကနေပြီးတော့တစ်ချက်နှိပ်လိုက်မယ်တစ်ချက်နှိပ်လိုက်တဲ့အခါဒါမျိုးလေးတွေလည်းအသုံးပြုလို့ရပါတယ်ကဲဒါဆိုရင်ဒီ Microsoft Word မှာပဲသုံးလို့ရတာလား Excel မှာလည်းသုံးလို့ရပါတယ် Excel မှာတော့ဝင်ကြည့်ပါမယ် Excel မှာဝင်လိုက်တဲ့အခါမှာကျွန်တော်တို့နှစ်မျိုးသုံးပြုထားတာပေါ့နော်နောက်တစ်ခုကပထမတစ်ခုက ACDP1 ပေါ့နော် ACDP1 Accounting Department ရန်ကုန်ဆိုပြီးတော့ဒီသူကနေပြီးတော့ဒီမှာကြားရှိလာမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ MITDC ပေါ့နော် MITDC ဆိုရင် Myanmar Information Technology Development Center ပေါ့နော်ပြီးရင် equal ဆိုရင်လည်းသူကဒီမှာသူကပြပေးတာပေါ့နော် Do you want to accept yes ပေါ့နော်တချို့အရာတွေကကြတော့သူရဲ့သူနဲ့မလိုက်ဖက်တဲ့ဟာတွေရှိတယ်ပေါ့နော်ဒီမြန်မာsorry ဒီ Excel မှာဆိုရင်အဲ့လိုမျိုးဒီတန်ခေတ္တဟာသူကဒီပု္ပ္ပစာတွေတွေ့တဲ့အခါမှာအသုံးပြုတာမလို့သူတော့သူကကျွန်တော်တို့မလိုအဲ့လို့ရှိရင်ဒီ Excel မှာတည်တဲ့ဟောပြင်ဖြတ်မှာပေါ့နော်ဆိုပါတော့အဲ့ဒီ shortcut ကိုကျွန်တော်တို့ကမသုံးဘူးပေါ့နော်အဲ့ဒီ shortcut ကိုဒီ shortcut ကိုမသုံးချင်ဘူးဆိုရင်သူ့ကို delete လုပ်ပြီးတော့ file ကိုတော့တယ် file ကနေပြီးတော့ options ထည့်ဝင်တယ်proofing ထည့်ဝင်တယ် auto correct option ထည့်ဝင်တယ်ပြီးရင်ဒီနေရာမှာ equal ကိုရိုက်တယ်ကဲဒါဆိုရင်တော့အခုဒီ function တစ်ခုကိုကျွန်တော်တို့ကမသုံးချင်ဘူးဆိုရင်ဒီမှာ delete ဆိုတာရှိတယ်ပေါ့နော်အဲ့ delete ကိုနေပြီးတော့ကျွန်တော်ဖြတ်လိုက်လို့ရှိရင် close ပိတ်လိုက် okay ပိတ်လိုက် equal ဆိုရင်မပေါ်တော့ဘူးပေါ့နော် equation ရှာတယ်ဆိုရင်လည်းမပေါ်တော့ဘူးနော်ဘာကြောင့်လဲဆိုတော့အဲ့ဒီ shortcut ကိုကျွန်တော်တို့ကဖြတ်လိုက်တာမလို့ဖြစ်ပါတယ်ကဲဒါဆိုရင်တော့ Microsoft Word မှာလည်းသုံးလို့ရသလို Excel မှာလည်းသုံးလို့ရတယ် Microsoft Word မှာလုပ်ထားတဲ့အဲ့ဒီ create ဒီ shortcut လေးတွေပေါ့နော် option proofing auto correct option ပေါ့နော်အဲ့ဒီ shortcut လေးတွေကိုကျွန်တော်တို့က Microsoft Word မှာတော့သုံးမယ် Excel မှာမသုံးဘူးပေါ့နော်ဒါပေမဲ့ဝင်လာကြတော့ဒီ Microsoft Word မှာရော Excel မှာရော PowerPoint မှာရောသုံးနေရာလုံးမှာဝင်ပါတယ်ကဲဒါဆိုရင်တော့ PowerPoint မှာလက်တွေ့တစ်ခုကိုတော့ကြည့်အောင် Microsoft PowerPoint ကိုဖွင့်လိုက်ပါမယ်Microsoft PowerPoint ကိုဖွင့်လိုက်တဲ့အခါမှာ blank presentation ကိုယူလိုက်ပါမယ်ယူလိုက်တဲ့အခါမှာဒီနေရာမှာ click to add title subtitle တို့ title တို့ဆိုတဲ့နေရာမှာ click တစ်ချက်ရှာမယ် AC Accounting Department ရန်ကုန်ဆိုပြီးတော့ ACDP1 enter ရိုက်ထည့်လိုက်လို့ရှိရင် Accounting Department ရန်ကုန်ဆိုပြီးတော့သူက shortcut အနေနဲ့ရိုက်ထည့်လိုက်လို့ရှိရင်သူရဲ့အရှိကောက်ကိုသူကဖော်ပြပေးမှာဖြစ်ပါတယ်ကဲadd to subtitle ဆိုတဲ့နေရာမှာကျွန်တော်ကနေပြီးတော့ဗာထည့်မလဲ MITDC enter ခေါက်လိုက်ပါမယ် Myanmar Information Technology Development Center ဆိုပြီးတော့သူက shortcut အနေနဲ့ကျွန်တော်တို့ဖော်ပြပေးမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့စာရိုက်လုပ်တဲ့အခါပဲဖြစ်ဖြစ်ဒီ slide show တွေလုပ်တဲ့အခါမှာပဲဖြစ်ဖြစ်စင်းစရာတွေတွက်ချက်တဲ့အခါမှာပဲဖြစ်ဖြစ်Microsoft Excel ကိုအသုံးပြုတဲ့အခါမှာပဲဖြစ်ဖြစ် Microsoft Word ကိုအသုံးပြုတဲ့အခါမှာပဲဖြစ်ဖြစ်ဒီ Microsoft PowerPoint ကိုအသုံးပြုတဲ့အခါမှာပဲဖြစ်ဖြစ်ပေါ့နော်ဘယ် software မှာပဲကျွန်တော်တို့ဘယ် software ကိုပဲသုံးဒီ shortcut လေးတွေဟာကျွန်တော်တို့အတွက်နေပြီးတော့အလုပ်လုပ်ပေးမှာဖြစ်ပါတယ်
ဒါကြတော့ Microsoft Web တစ်ခုတည်းမဟုတ်ဘဲနဲ့ Microsoft Office တစ်ခုလုံးကိုသူကကိုစားပြုထားတာဖြစ်ပါတယ်နော်ကဲဒါဆိုရင်တော့ shortcut လေးတွေကို Microsoft Web Excel PowerPoint ဆိုတဲ့ software လေးတွေမှာ shortcut လေးတွေကိုဖန်တီးပြီးတော့အသုံးပြုတတ်ပါစေလို့ဆုတောင်းပါတယ်ကဲဒါဆိုရင်တော့နောက်ဆုံးအနေနဲ့တောင်းဆိုချင်တာကြတော့ကျွန်တော်တို့ဒီ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံး bye bye